الحمد لله الذي ابدع الاخلاق والافضيل والصلاه والسلام على من كان نبيا وادم بين الماء والطين وعلى اله واصحابه اجمعين اما بعد فقد قال الله تعالى في القران المجيد والفرقان الحميد أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم إنما يأمركم بالسوء والفحشاء وأن تقولوا على الله ما لا تعلمون وقال رسول الله صلى الله عليه وسلم خير الحديث كلام الله وخير الهدي هدي محمد صلى الله عليه وسلم وشر الامور محدثاتها وكل محدثه بدعه وكل بدعه ضلاله وكل ضلاله في النار او كما قال عليه الصلاه والسلام قال المصنف رحمه الله النهي عن البدعة والمحدثات لذا بطا تدنا من سيطرة زنبان اقمياء امام نووي رحمت الله لك النهي عن البدعة والمحدثات سورة قون زنة بدعات سورة تياتي تيچوئمو امو گانے ശരീഅത്ത് മാ മഷീ ദേ അതിത് തീ ഛ്വേമൂ രീ ഗാ നീ ഷാൻ ചിൻ യാ മേ സൂ ദേ ഖോൻ സിൻ നേ അഖൻ ടു കു ഖ്വേ ചനൊ ഞ്ഞ ഗ സാ ചി ദോ യൗട്ട്യ സൂ ദലു ദി ബാ കു ത ട്വേ ബിദഅത്ത് ദേ ഷൗ ഛാ മൂ അചോൻ യീ ഥാ ദാ ഇമാമി നൗവവി റഹ്മത്തുല്ലാ ലൈ ഗാ ചനൊ മ്യ ഖുർആൻ യ ആയത്ത് ദേ നേ ഹദീസ് യ സാദാ രീ നേ ഇബാദത്ത് ദേ നേ အဲ့တော့ကျွန်တော်စဉ်းစားတယ်ကျွန်တော်တို့ဒီလာတွေကနေစပြီးတော့မာဖလို့ဆိုတော့ဇင်ပေါင်းတော့ခင်ဗျာဘိဒါတ်တခုပြီးတခုတခုပြီးတခုကျူးလွန်တော့မိုဟရမ်လာမာလဲသူလာနဲ့သူဘိဒါတ်တွေမျိုးစုံလို့မိုဟရမ်ပြီးရင်စဖာလာမယ်အရီလာမာလဲဘိဒါတ်တွေလုံးမယ်ပြီးရဘီယုလ်အဝဲလာမယ်သမနောရဲ့မွေးနေ့အခမ်းအနားတွေကျင်းပပြီးလုတ်တင်တာဟတ်စစ်တကြဝစ်အတိုင်းချလွန်ပြီးလို့အဲတူလာနောက်ပိုင်းရဘီဥစာနီရောက်လာမယ်ရှိုက်အဗ်ဒุลကာဒါရ်ဂျီလာနီရဟမတ်တူလာလိုင်ယဂျူလုစ်ဒီလုံအခမ်းအနားတွေလုံဆူရတ်ရောဇင်ပေါင်းတို့ကကျွန်တော်စဉ်းစားတယ်ဒီလာတွေကအဲ့ဒီဘိဒါအ်ကျအမှုတွေကျူးလွန်လေးရှိတဲ့လာအဲ့တော့ဒီခေါင်းစဉ်ကိုပဲကျွန်တော်ရွေးချယ်ပြီးအစီရင်ခံမယ်လို့ဆုံးဖြတ်လိုက်امام نووی رحمت اللہ علیہ کا پتھما اوزوں چانو میا قرآنی آیت دیولار انما یعمرکم بسوء والفحشاء لوتا انسانی ادی کا یندو پھر دے شیطان ہار لوتا انسان کو پھر سیبو اجیت و پونزن نکو کو یہ چھے تکو کا بالے بسوء عملیات نے چن سامو بین سائیا گھنا رینے پھر سیرے ရှိုက်တန်ဟာလူကိုဖျက်ဆီးတဲ့ပုံစံနှစ်မျိုးနဲ့ပထမပုံစံကကျင့်ဆောင်မှုပိုင်းဆိုင်ရာတွေနဲ့ဖျက်ဆီးတယ်။လူတာထက်ပိုလို့စေမဲ့ဖတ်တင်တာထက်အီဘာဒတ်လုပ်တင်တာထက်တီလာဝတ်လုပ်တင်တာထက်အမလ်ကျင့်ဆောင်တင်တာထက်ပိုပြီးလုပ်စေတယ်ရော့ပြီးလုပ်စေ
စိုးဆိုတာတော်စင်ပေါင်းတို့ခင်ဗျာကျင့်ဆောင်မှုတွေနဲ့ပတ်သက်အဒူရီယာနီကာကုရ်အန်ကပဲပြောတယ်ဝလ်ဖာဟ်ရှာနောက်တနည်းလူသားအင်ဆန်ကိုဖျက်ဆီးတဲ့ရှိုက်တန်ရဲ့နောက်တနည်းကတဲ့လူရဲ့အခလာကဇာရိတာတွေကိုဖျက်ဆီးစေလိုက်မနာလိုဝင်တုံမှုတွေထည့်ပေးလိုက်တယ်ယံလိုမှုယံညှိုးမှုတွေထည့်ပေးလိုက်တယ်လောဘယမတ်တွေဒေါသတွေထည့်ပေးလိုက်လူရဲ့အခလာကိုဖျက်ဆီးပလိုက်ကျင့်ဆောင်မှုပိုင်းဆိုင်ရာနဲ့ဖြည့်စည်တယ်အခလာဇာရိတာပိုင်းဆိုင်ရာနဲ့ဖြည့်စည်တယ်အဲပြီးပြီလားတဲ့ကျွန်တော်မြတ်ကုရ်အန်ကစပြောဝအန်တကူလူအလလာဟီမာလာတအလမွန်အဲ့ဒီလူသားအင်စန်သူကိုယ်တိုင်းမသိတဲ့အရာတွေကိုရှရီအတ်ရဲ့အမှုကိစ္စတွေပါလို့ထင်အောင်ထင်မှဖြစ်စေပြီးပြုကျင့်စေတယ်တဲ့အဲ့ဒီလူသားအင်စန် तू လောက်တော့လောက်နေတယ် तू ကိုယ်တိုင်လောက်နေတာ तू များလောက်လို့လိုက်လို့ तू ကိုယ်တိုင်မသိဘူးပါမဒါမှ तू ဘာထင်နေလဲငါအခုလောက်နေတဲ့အလုပ်တွေဟာရှရီအတ်မှာပြဋ္ဌာန်းထားတဲ့ပညာချက်တွေပဲဆိုပြီး तू ထင်ပြီးလောက်စေတယ်တဲ့ဒါကရှိုက်တန်ကလူကိုဖျက်ဆီးမှုဖြစ်စေတဲ့ဖျက်ဆီးတဲ့ဤတရိကာအဲကျွန်တော်မြတ်ကုရ်အန်ရဲ့အဲ့ဒီအာယတ်ဇူလာပြီးနောက်ပိုင်းحضرت امام نووی رحمت اللہ علیہ کا حدیث دولا تمام نبی صلی اللہ علیہ وسلم یہ حدیث دولا تو سولو جینے زگا یوبو تو چانو میں قرآن نے تبرکن برکت انینے ایئے اصا پھن پینو پین تمام نبی حدیث دولا تمام نبی صلی اللہ علیہ وسلم کا امیشی رہے خیر الحدیث کلام اللہ اکاؤں زون تو امان کن زون تو زگا ہارے အလ္လာဟ်ရဲ့ဇကာအလ္လာဟ်ရဲ့နှုတ်ကပတ်အကောင်းဆုံးသောဇကာပဲအမှန်ကန်ဆုံးသောဇကာဆက်ပြီးတော့ဟာဒီသ်မှာအမိတ်ရှိတယ်ဝခိုင်ရူလ်ဟဒယ်ဟဒယ်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလ္လမ်အကောင်းဆုံးသောဘဝနေထိုင်မှုနီးစနစ်ပြပါဆိုရင်တဲ့တမန်တော်ရဲ့နီးစနစ်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလ္လမ်ကိုယ်တိုင်အမိတ်ရှိနေတာငါတမန်တော်ရဲ့နီးစနစ်အကောင်းဆုံးသောဘဝလူရဲ့ဇင်ဒဂီတတန်တစ်ခုလုံးမှာအကောင်းဆုံးသောဇင်ဒဂီရွေးချယ်ပြပါဆိုရင်ကဘာကလက်ခံတဲ့သရောစင်ပေါင်းတို့ခင်ဗျာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဘဝနေထိုင်မှုဇင်ဒဂီတမန်တော်ရဲ့ဇင်ဒဂီအကြောင်းပြောရင်သရောစင်ပေါင်းတို့ခင်ဗျာပုံမှန်မဟုတ်ဘူးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ဖိုးယတိမ်ဘဝကစခဲ့နောက်ဆုံးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်အင်တီကာလ်ဖြစ်တော့ရှင်ဘရင်ဘဝနဲ့အဆုံးသတ်ခဲ့ဘဝရဲ့စလေအစုံအွမ်မတ်ကိုပညာတွေပေးရင်အွမ်မတ်ကိုသင်ခန်းစာတွေပေးရင်လည်းပဲတမန်တော်သွားလိုက်။ဟဇရတ်အိုင်ရှာရာဒီယัลလာဟူတာလာအန်ဟာကိုအမျိုးသမီးတယောက်ကလာမေးတယ်။တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဘဝနေထိုင်မှုစနစ်ကျမသင်ပေးပါတဲ့။ဆိုတော့ဟဇရတ်အိုင်ရှာရာဒီယัลလာဟူတာလာန်ကအဲ့ဒီအမျိုးသမီးကိုပြောတယ်။ငါထင်တယ်တဲ့မင်းကုရ်အန်မဖတ်ဘူးထင်တယ်။ကုရ်အန်မဖတ်ဘူးချင်းမင်းမှတ်စာကျမ်းတော်များကုရ်အန်တစ်ခုလုံးကတင်ပြထားတဲ့ပညာချက်မှန်သမျှနီးစနစ်မှန်သမျှနေထိုင်မှုစနစ်မှန်သမျှဟာတဲ့တမန်တော်ရဲ့ဘဝကိုရုပ်လုံးထော်လာတာတမန်တော်ဇင်ဒဂီကိုသိခြင်းကုရ်အန်ဖတ်ကြည့်ကုရ်အန်ကဖော်ပြထားတဲ့အချက်အလက်မှန်သမျှဟာတမန်တော်ရဲ့ဘဝကိုဖော်ပြတာအဲ့တော့ကျမ်းတော်များကုရ်အန်ကိုသိခြင်းရင်နားလည်ခြင်းရင်ကိုရောရဲ့ဇင်ဒဂီကိုနားလည်အောင်လို့ကိုရောရဲ့ဘဝကိုသိခြင်းရင်ကုရ်အန်ကျမ်းတော်များကိုဖတ်အဲ့ဒါကြောင့်မလို့သရောစင်ပေါင်းတို့ခင်ဗျာမူဖတ်ဆစ်ဒီအနေနဲ့အမိတ်ရှိတယ်ကုရ်အန်ဟာဒီအွမ်မတ်တော်နှအုပ်ရှိတယ်တဲ့တအုပ်ထဲမဟုတ်တအုပ်ကဖတ်ကြတဲ့ကုရ်အန်တီလာဝတ်လုပ်ရတဲ့ကုရ်အန်နောက်တအုပ်ကတမန်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဇာတ်တော်သင်ကိုယ်တော်တမန်တော်ရဲ့ဘဝနေထိုင်မှုစနစ်ကိုကြည့်ခြင်းရင်ကျမ်းတော်မြတ်ကုရ်အန်ကိုအဲ့ဒါတော်စင်ပေါင်းတော့ခင်ဗျာတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ယတိမ်ဘဝနဲ့အစာပြုခဲ့ပြီးဟိုးရှင်ဘရင်ဘဝမှာသွားအဆုံးသတ်တယ်အွမ်မတ်တော်မရေမထွက်နိုင်တဲ့သင်္ကန်းစာတွေပေးခဲ့မိမိအတွက်တော်စင်ပေါင်းတော့ခင်ဗျာနည်းနည်းမှမစင်းစားခဲ့တဲ့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဘဝحضرت فاطمہ رضی اللہ تعالیٰ عنہ کو تمنو ایانچت تمنو باپ جو لے ہی ابدعات منی دی فاطمہ حالی رہے نا نلون دارے کا اسی پائن لی تکو
baru ka fatima ko dukkha yaw aw lou le nga ko ro ko dukkha yaw aw lou Hazrat Ali radhiyallahu ta'ala tani trose pao nu khmyar Hazrat Fatima na nikah lou pi naw pan naw tha nikah lou ko sana pyu ro Hazrat Fatima radhiyallahu ta'ala ga tamano na twa tai tamano ba pyo le nga tami ko sait sin ye aw lou da nga ko sait sin ye aw lou da de Tamannya sallallahu alaihi wasallam Hazrat Ali radhiyallahu ta'ala ko jinyo mi ro masala ta ku byo pya Nabi tamire ko nikah lou thare pauko ri ye khususiyat thu ja che ta ku ga ba le ari nabi ye tamire nikah re ma shi ni sin kala ma naw ta yau yu khwe ma shi Tamannya sallallahu alaihi wasallam Hazrat Fatima ko alau che dai ma toro sin pao nu khmyar Ari Fatima atwal la tamano ma sin sa ke. Naw song kwalon ke at kwalon ne a chei ma ari a che song tami atwal la amui ma chan ke. Tamano ye bwa tro sin paung nu khmyar. Chanar lo bwa rin ne shin tho ji. Tamano pe sat tu a phit na loka ko yaw la. Ummat atwal pe sat tu a phit na. Tani tamannya sallallahu alaihi wasallam Hazrat Fatima radhiyallahu ta'ala ne engo twar. Chano pyo bu bare tro sin paung nu khmyar. ပြောရတာနားထောင်ရတာတော်တော်လွယ်တယ်ပရောဇင်ပေါ့ဒါပေမဲ့ဒီဇင်ဒဂီတွေဖိုင်တွေးမျက်ရည်ကြတယ်အဲ့ဒီအချစ်ဆုံးဆိုတဲ့မိမိရဲ့တမီးရဲ့အိမ်ကိုသွားတယ်တကားခောက်ခောက်တော့ပရောဇင်ပေါ့နုခမရအိမ်ထဲကနေအတန်လာတယ်မန်ဘရုလေဆိုတော့တမန်တော်ကအတန်ပေးတယ်ငါပါမင်းရဲ့အဖေပါဆိုတော့ဟဇရတ်ဖာတီမာကအိမ်ထဲကနေပြောတယ်အပါတယောက်ချဲလားအပါတယောက်ချဲလားတမန်တော်ကပြောတယ်ငါတယောက်ချဲတော့မဟုတ်ဘူးငါရဲ့ဆဟာဘာတစ်ပါးဖြစ်တဲ့အင်မရန်ဘင်ဆူလိုင်မန်လည်းပါတယ်ဆိုတော့ဟဇရတ်ဖာတီမာကခဏကြာပြီးမှတကားလာဖွင့်တမန်တော်တကားဖွင့်ဖွင့်ချင်းမေးတယ်ငါသမီးငါလာတာတောင်မှမင်းကတကားချက်ချင်းမဖွင့်ရချင်းရဲ့အချောင်းရင်ကပါဟဇရတ်ဖာတီမာရာဒီယလ္လာဟူတလန်ကတမန်တော်ကိုပြောပြတယ်အဘာချမမာလေးတဲ့ပရဒါလုတ်ကိုအင်းကြီးတစ်ထည်ပဲရှိပရဒါလုတ်ကိုအင်းကြီးတစ်ထည်ပဲရှိအဲ့ဒီဝိယုံကိုတဲ့မကြခင်အချိန်ကပဲအခုနောက်ကပဲချမစော်ဖွတ်ပြီးလမ်းလာတယ်အင်းကြီးရဲ့အင်းကြီးနဲ့ပဲအခုရှိနေတာအပါမရောက်လာခင်အရင်အခုအပါလာတော့အပါနဲ့အခုနောက်ဒဇိန်တယောက်ပါပါလာတော့တားဖခြင်းကပြဿနာမရှိဘူးဒဇိန်ရဲ့အရှိမမိန်ကလေးပရဒါလုတ်ရောအဲ့တော့ကျမစဉ်းစားတယ်ကျမမှာပရဒါလုတ်ဖို့ကလည်းအဲ့ဒီဝိယုံတစ်ထည်ပဲရှိတယ်အဲ့တော့ကျမအခုနလှမ်းလာတဲ့ဝိယုံကိုပဲမချောက်ချောက်အောင်ထပ်ပြီးညှစ်ပြီးပရဒါလုတ်ပြီးမှတကားလာဖွင့်လာအလ္လာဟူအက်ဘတ်နဘဝခေါင်းဆောင်ရဲ့တမီးရဲ့အိမ်မှာဝိယုံတစ်ထည်ပဲရှိတယ်သရောစင်ပေါင်းတစ်ထည်ပဲရှိတယ်တမန်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကမိမိရဲ့တမီးတော်ကိုမေးတယ်ငါတမီးမျက်နှာလည်းမကောင်းပါဘူးHazrat Fatima ka mili ya abba ko pyo pya phak me ro ali ni rai yahudi re shi ma twa bi alau taung ne alau twa sha da mai alau ma ya la ro chama ru ngat ni sa ya me me taung ya me me a chei ni phit ni da taung ya shi bi ari do myan na re chaung cha ni de myan na ma kaung da တမန်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်မိမိတမီးတော်ရဲ့ခေါင်းပေါ်ကိုလက်တင်ပြီးပြောတယ်ငါတမီးမစ္စဘတ်လုတ်မစ္စဘတ်လုတ်နောင်တမလွန်ကြိုက်ဂျန္နတ်မှာမင်းကိုအလာအစားပေးလိမ့်မယ်ငါတမီးမင်းမှတ်ထားတဲ့မင်းစိတ်ကိုမင်းဖြေသိမ့်ပါမင်းဟာ3ရက်ရှိပြီဘာမှမစားအပ်သေးဘူးဆိုရင်နဲ့မင်းရဲ့အဖေက4ရက်ရှိပြီဘာမှမစားအပ်သေးဘူးအလ္လာဟူအက်ဘတ်လေးစားပါတော့တာဒနာမိတ်ဆွေတော်စင်ပေါင်းတို့တမန်တော်အားကြောင့်လို့ပြောတာတမနာအမတ်ကိုပေးဆိုင်ရင်းနဲ့ပဲအချိန်တွေကုန်ခဲ့တာအဆောနမတ်ဖတ်နေရင်းနဲ့ဖတ်ပြီးချင်းချင်းဆလမ်လက်ပြီးတာနဲ့ကိုတော့ထသွားတယ်ထသွားတော့ခဏနေကြမှာပြန်ရောက်လာတော့ဆဟာဘာတွေကပြောတယ်ပုံမှန်မဟုတ်တဲ့ပုံစံကြီးအရင်နေ့တွေဆိုတမနာထိုင်ပြီးအီဘာဒတ်လုပ်သေးတယ်အဲ့ဒီမှာဇစ်ကရ်လုပ်တယ်ဇစ်ကရ်အစကာတွေနဲ့မှုလျော်နေနစီယတ်လုပ်စရာရှိရင်လုပ်ဆဟာဘာတွေနဲ့ဇကာသမီးပြောစရာရှိရင်ပြောတယ်ဒီနေ့ကချက်ချင်းဆလမ်လက်ပြီးတာနဲ့ထသွားတော့ဆာဘာရီကရှောက်ထားတယ်ယာရာဆူလ္လာဆလ္လာလာဟူအလัยဟီဝဆလမ်ဘာအကြောင်းရှိလို့မဟုတ်ဘူးတဲ့ဘဟရိုင်းကနေပြီးတော့လက်ဆောင်တွေလာတဲ့
အချိန်မှာအဲ့ဒီလက်ဆောင်တွေကိုငါဝင်ငှရင်းနဲ့ဒီရဟမ်တပြားဟာတဲ့အိုင်ရှာရဲ့အခန်းထဲမှာတောက်တောက်မှာကြံနေတာကိုနမတ်ဆရာအဲမှာငါတရိယာသွားတယ်အဲ့တော့ငါကြောက်သွားတယ်တဲ့ဒီဒီရဟမ်တပြားဆတ်ကာမလောက်ရသေးခင်အလင်းငါအင်တီကာလ်ဖြစ်သွားရင်အွမ်မတ်ရဲ့ဒီရဟမ်တပြားငါစီပါသွားမှာကိုငါကြောက်လို့တဲ့ချက်ချင်းသွားလူလိုက်အလ္လာဟူအက်ဘာသမနောပေးဆက်သူအဖြစ်နဲ့ဒုနီယာကိုလာခဲ့တယ်ဟဇ်ဂျတုလ်ဝိဒါမ်ဆိုတော့စင်ပေါ့နော်ခင်ဗျာတမန်ရဲ့ဇင်ဒဂီမှာဟဇ်တစ်ချိန်မဲလုပ်ခဲ့အရီဟဇ်ပထမဦးဆုံးဟဇ်နောက်ဆုံးဟဇ်ဟဇ်ဂျတုလ်ဝိဒါမ်အာဖာတ်နေဇီလ်ဟဇ်လာကိုယနေမှာဆိုတော့စင်ပေါ့နော်တမန်မြတ်ဆလလာဟူအလัยဟီဝဆလမ်အာဖာတ်ရဲ့မైဒန်မှာအွမ်မတ်အတွတ်တမန်မြတ်ဆလလာဟူအလัยဟီဝဆလမ်မူဟဒ္ဒီစီနေကခန့်မှန်းပြီးတော့ရေးတဲ့6နာရီဇက်တိုက်ဒွါတောင်းခဲ့ပြီးတော့အွမ်မတ်ကိုတမန်တော်နဆီဟတ်လုပ်တယ်ပညာချက်တွေထုတ်ပြန်တယ်အဲ့ဒီတည်းကတခုကားတဲ့အဲ့ဒီနေ့မှာတမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ဟာအတူဆာဂျင်ကိုဟာရမ်အဖြစ်နဲ့တတ်မှတ်လိုက်ဟဇ်ဂျတုလ်ဝိဒါဇီလ်ဟဇ်လာကိုယနေ့ရောဇေပေါ့နော်တောက်ကြနေအတူဆာဂျင်ကိုဟာရမ်အဖြစ်နဲ့တတ်မှတ်လိုက်သမလိုက်တော့ကရောဇင်ပေါင်းတို့ခင်ဗျာတမန်မြတ်ဆလလာဟူအလัยဟီဝဆလမ်ဟာမိမိဘက်ကနေအရင်ပေးဆက်ပြဒီနေ့ကစပြီးအတိုးစားခြင်းဟာရမ်ဖြစ်သွားတော့တဲ့ဇမာနာရဲ့ဂျာဟီလီယတ်မှာအမိုက်ခေတုံးကငါဦးလေးအဘတ်ငါဦးလေးအဘတ်မုရှရစ်တွေထံကနေပြီးတော့အတိုးတွေအများကြီးရအဲ့တော့ဒီနေ့ကစပြီးအတိုးဟာရမ်ဖြစ်သွားတဲ့အတွက်ကြောင့်ငါဟာငါဦးလေးရဲ့အတိုးကိုစတင်ပြီးတော့ဟာရမ်လုပ်တဲ့သူယူစရာမလိုတော့မိမိဘက်ကနေအရင်ပေးဆက်ပြတယ်မိမိမိသားစုဘက်ကနေအရင်ပေးဆက်ပြတမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ရဲ့ဇင်ဒဂီတရစပေါ့နော်ခင်ဗျအဲ့ဒါကြောင့်မလို့တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်ကဘာပြောလဲဝခိုင်ရူလ်ဟဒယ်ဟဒယ်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်အကောင်းဆုံးသောဘဝနေထိုင်မှုနီးစနစ်ပြဆိုရင်နဲ့ငါကိုယ်တော်ရဲ့ဇင်ဒဂီကိုကြည့်သမန်တော်ဆက်ပြီးတော့ပြောတဲ့ဟာဒီစ်မှာဝရှရ်ရုလ်အမူရီမုခ်ဒါဆာတုအဆိုးဝါးဆုံးသောအလုဟာတဲ့သာသနာမှာအတိတ်တည်ထွင်ခြင်းအဆိုးဝါးဆုံးသောအလုခိုင်ရုလ်ဟာဒီစ်ကလာမ်အလ္လာဟ်ဟာဒီစ်ရအစကရောစင်ပေါင်းတော့အကောင်းဆုံးသောဇကာဟာအကောင်းဆုံးသောနှုတ်ကပတ်တော်ဟာအလ္လာဟ်ရဲ့နှုတ်ကပတ်ဝခိုင်ရုလ်ဟဒယ်ဟဒယ်မုဟမ္မဒ်ဆလလာဟူအလัยဟီဝဆလမ်အကောင်းဆုံးသောဘဝနေထိုင်မှုနိစနစ်ပြပါဆိုရင်ငါကိုယ်တော်ရဲ့ဘဝနေထိုင်မှုနိစနစ်တမန်တော်ဆက်ပြောတယ်ဝရှရุลအမူရီမုဟဒါဆာတူဟာအဆိုးဝါးဆုံးသောအယုတ်ညံ့ဆုံးသောအရာပြပါဆိုရင်နဲ့အလုတ်ကိုပြပါဆိုရင်မုဟဒါဆာတူဟာသာသနာမှာအတိတ်တည်ခြင်းစီဝကุลမုဟဒါဆာတင်ဘီဒာတမန်တော်ဆက်ပြောတယ်အတိတ်တီထွင်မှုတိုင်းတီထွင်မှုတိုင်းကိုတဲ့ဘီဒါအတ်လို့ခေါ်တယ်။ဆက်ပြောတယ်တမန်တော်ဝကุลလူဘီဒါအတ်င်ဒွာလာလဘီဒါအတ်တိုင်းဘီဒါအတ်တိုင်းဟာတဲ့နမ်းမမှုတွေမှာပဲရှိနေတယ်။ဝကุลလူဒွာလာလတ်င်ဖင်နာရ်အရင်နမ်းမမှုတိုင်းနမ်းမမှုတိုင်းဟာတဲ့ဂျဟန္နမ်ကိုအရောက်ပို့ဆောင်စေမဲ့အမလ်တွေဖြစ်တယ်။အလ္လာဟုအက္ဘာအဲ့တော့တရဇင်ပေါင်းတို့ကဒါကဟဇရတ်အီမမ်နဝဝီရဟမတ်လာလိုက်ကအခန်းဖွဲ့နေဘာပ်တခုကိုဖွဲ့နေတာသူပြောချင်တာဘိဒါတ်အကြောင်းပြောချင်နေတယ်အဲ့တော့ကျွန်တော်များကုရ်အာန်ရဲ့အာယတ်ယူလာတယ်ဟာဒီစ်ယူလာဟာဒီစ်ယူလာပြီးနောက်ပိုင်းတရဇင်ပေါင်းတို့ခင်ဗျာဘိဒါတ်ရဲ့အကြောင်းကိုပြောတယ်ကျွန်တော်တို့အခုပဲကြည့်တရဇင်ပေါင်းတို့ခင်ဗျာဟာဒီစ်မှာဘလို့ဆူဆူဝါးဝါပြောနေတယ်အယုတ်ညံ့ဆုံးတော့လောက်ရက်ပြပါဆိုရင်ဒီဘိဒါတ်حضرت امام نووی رحمۃ اللہ علیہ کا امے شی دے لو تیاو ہا دے بدعت دے امو تکو کو لوت لائی ہیں نے تو ہا چوی چور مو نکھو لوت لائی دا پرتھما تکو کا با لے تمنمے صلی اللہ علیہ وسلم ہا اللہ پاک کا نے تادنا یے پجنے چھت دی کو پو چھا دے نیا ما لو توا دے لو تو چوی چور لائی دا بلو سو وا لے چی کرو سے باو نکھو جنہ رو امو میں امت میں لوت لائی دے قیسا ہا نبوت کو انکار لو لے تمنو یہ نبو پھت نبی پھت چھن کو ناقص لو دی رہے چان گئے رہے سو بھی چنو رو تمو لائے تمنو ہا پنیا چھت دی اکون اسن امت کو مپو پی دوا بو مٹین پیا پی دوا بو لو دی رہے سو بھی رو کو گا لو پیا رہا نبوت کو بدنام لو چھت
နာမည်ပြည့်အောင်လုပ်ပထမတာဝန်ဒုတိယကျွေးကြော်မှုဟာတဲ့အလ္လာဟ်မြတ်ဟာမိမိရဲ့သာသနာကိုထောက်ပြန်တဲ့နေရာမှာလိုအပ်ချက်ရှိနေသေးတဲ့အတွက်ဒီဒီနဲ့အစ္စလာမ်ဟာအခုချိန်ထိပြည့်စုံခြင်းမရှိဘူးလို့သူစွပ်စွဲလိုက်တာသူဘက်ကနေရှရီအတ်မှာမရှိတဲ့အလုပ်တစ်ခုကိုလုပ်ပြတော့သာသနာကမပြည့်စုံလို့သူကဖြည့်ဆည်းပြရတဲ့ပုံစံအဲ့တော့ဘလောက်ကြီးကျယ်လဲကြီးဘလောက်ဆိုးရတဲ့အမလက်ကြီးပရောဇင်ပေါ့လို့ဟဇရတ်အီမာမ်နဝဝီရဟမတ်တူလာလိုက်ကဟာဒီသ်တခုယူလာတယ်တမန်နမြတ်ဆလလာဟူအလိုင်းဝဆလမ်ကအမိတ်ရှိတယ်မန်အဟဒသဖီအမရီနာအချင်းသူဟာတဲ့ငါရဲ့ရှရီအတ်မှာအတိတ်တီထွင်ပြီဟာဇာမာလိုက်ဆာမင်ဟူသူတီထွင်လိုက်တဲ့အတိတ်တီထွင်မှုဟာသူလှုပ်လိုက်တဲ့ဘစ်ဒါအတ်ဟာငါရဲ့ရှရီအတ်မှာမရှိဘူးဆိုရင်တဲ့فهو رد اری تو یہ عمل کو لکھن جن کھایا ما مہو ارا کو بدعت لو کو تمنا پیا کھن پی گئے رے نی سنت دی ما پنیا چھت دی ما اتت تکو کھن تی جن پروزن پاؤ نو ارا کو بدعت لو کو ارا جنارو پیو میں پروزن پاؤ نو کھن تمنا یہ لچھ ما دی لو مدرسہ ری ما چاؤ نی ما مشی رے مولی چاؤ دی لے مشی بو حافظ خانہ ری لے مشی جنارو سورگا ری وین سیا ری امیا جی သမနောရဲ့လက်ချက်မှာဟာဗစ်ကျောင်းနေလည်းမရှိဘူးမော်လီကျောင်းနေလည်းမရှိဘူးဒါဗိဒတ်ပေါ့သမနောလက်ချက်မှာပလီတွေမှာဒီလိုအလဆင်ရင်မှုတွေမရှိဘူးအဲကွန်လည်းမရှိပန်ကာလည်းမရှိမိလုံးအလလည်းဘာမှစင်ချယ်ထားတာမရှိဘူးဒါဗိဒတ်ပေါ့ထရဇေပေါ့နုကရုပ်ဆွာအောင်သမနောလက်ချက်မှာဟိဂျရီတက်ရီတတ်မှတ်တာလည်းမရှိခဲ့ဘူးအစ္စလာမ်ရဲ့တက်ရီမရှိခဲ့ဘူးအဲ့တော့သမနောလက်ချက်မှာမရှိခဲ့တဲ့အရာကိုသမ္မာခဲရဟဇရတ်ဥမရ်ဟာဘိဒတ်လုပ်ခဲ့တာကျွန်တော်တို့စောရကတက်စီအရီအများကြီးသမ္မာရဲ့ဇင်ဒဂီမှာတရဇင်ပေါ့လို့ခုအကောင်းစားဂျုံနဲ့လှုပ်ထားတဲ့မုတ်တခါမှသမ္မာတော့မစားခဲ့အဲ့တော့ကျွန်တော်တို့အခုစပယ်ရှယ်ဂျုံတွေစားနေတာရိုတီတွေစားနေတာအမှန်ကအစားတောက်ဖွဲ့ဖွဲ့ရရစားနေတာဘိဒတ်လုပ်နေတာစောရကတွေအများကြီးရှရီအတ်မှာမရှိတဲ့တမန်တော်မပြောခဲ့တဲ့တမန်တော်မပြထားပေးခဲ့တဲ့အရာကိုကိုယ့်ဘက်ကနေအတိတ်တီထွင်ခြင်းဘိဒတ်ဆိုတာဒါတွေအလုံးဘိဒတ်မှာအကျုံးဝင်အဲ့တော့တော်စင်ပေါင်းလို့ခင်ဗျာအီမာမ်နဝဝီရဟမတ်တူလာလိုက်ကဘိဒတ်ကိုတိဖို့အတွက်နီးစနစ်တွေပြနီးစနစ်အဲ့တော့တော်စင်ပေါင်းလို့ခင်ဗျာအီမာမ်နဝဝီရဟမတ်တူလာလိုက်ကအမိတ်ရှိတယ်ရှရီအတ်ရဲ့ပညာချက်တွေကိုတဲ့ဖီကာပညာရှင်တွေအဲ့ဒီတိုင်းမှာမူဖက်ဆစ်တွေမူဟာဒစ်တွေကသတ်မှတ်တဲ့နေရာမှာပုံတင်နည်းလေးခုကိုမူတည်ပြီးတော့ပုံတင်နည်းအဖြစ်သတ်မှတ်ပြီးတော့ဤတရီကာလေးခုရွေးချယ်ခဲ့ရှရီအတ်ရဲ့ပညာချက်တွေကိုသတ်မှတ်တဲ့နေရာဤလားလေးသွယ်နဲ့ပုံတင်နည်းအဖြစ်သတ်မှတ်ပြီးတော့ရှရီအတ်ရဲ့ပညာချက်တွေကိုအတည်ပြုခဲ့حضرت امام نووی رحمت اللہ علیہ کا امیش ہی رہے پتھا معوزوں نیلن کا بالے سو یہ نا بدعات کو تیبو تو اری نیرے کو تیم آیا شریعت یا پینیا چھا دے کو کون نوٹے پونزان اور پتھا معوزوں پونزان گا تھی فقہ پینیا شنے محدث دے مفسد دے کا پینیا چھا دے تم مبو تو پتھا معوزوں با نیلن کو یہ چھے لے عبارت النس لو کھورے حدیث یہ اپوین سادہ رہی کو جی رہے چینوں میں قرآن یہ آیت دیئے اپوین سادہ اڈائی بے رہی کو جی ارے چینوں میں قرآن یہ اپوین اڈائی بے رہے گا نہیں حدیث یہ اپوین اڈائی بے رہے گا نہیں بھی مسئلہ رہی کو کہوں نہ پتہ ماؤزوں نیلیں تو رزن پاؤں نہ چینوں میں قرآن میں پوئی پوئی لینلین تھن تھن شاہ شاہ پیوٹھا رہے پینیا چھا دیکھو مسئلہ رہی کو تامانو ارے پینیا چھا کو چی یوں نے دبو پاؤں نہ ဆိုရင်အဲ့ဒီပုံစံကိုရွေးချယ်ပြီးမစအလာကိုအတည်ပြုဥမာဖြစ်တော်စင်ပေါ့နော်ခင်ဗျဟာဒီသ်မှာတမန်တော်မြတ်ဆလလာဟူအလိုင်းဝဆလမ်ကအမိတ်ရှိတယ်အင်နမလ်အာမာလူဘင်နီယတ်အမလ်တိုင်းမှကံစေဖို့အတွက်အလ္လာလက်ခံစေဖို့အတွက်တဲ့နီယတ်ပေါ်မှာမူတည်ဒါပွင့်ပွင့်လင်းလင်းမဲ့တော်စင်ပေါ့နော်ခင်ဗျနီယတ်မမှန်ရင်ဘယ်အမလ်မှလက်မခံဘူးလို့ကိုရောကပြောခဲ့တယ်အကဲကိုရနိယတ်ဆဟီမဖြစ်ရင်ဘလောက်ကြီးကျယ်တဲ့အမလုံလုံနေပါစေအလ္လာလက်ခံမှာမဟုတ်ဘူးအဲ့တော့ဒီမစအလာကိုဘယ်လိုသိကလဲဟာဒီသ်ရဲ့အပေါ်ယံအတိတ်ဘယ်ကနေသိနိုင်
ဘာမှတော်စင်ပေါင်းနှစ်မြပညာရှင်ထံသွားပြီးတော့ဟာဒီသ်ပညာရှင်ထံသွားပြီးဖီကာပညာရှင်ထံသွားပြီးအာလင်ထံသွားပြီးတော့သင်ယူစရာမလိုအပေါ်ယံကိုကြည့်ပြီးမစအလာနားလည်နေအဲ့ဒီတိုင်မှာကျွန်တော်မြတ်ကုရ်အန်ထဲမှာအမှတ်ရှိတာခုရီမတ်အလိုက်ကုမ်မိုက်တတူဝဒမ်ဝလဟ်မုလ်ခင်ဇီဘ်ဒီအွမ်မတ်ရဲ့အပေါ်မှာတဲ့ငါလောက်ရှင်မြတ်က မိုက်တလို့ခေါ်တဲ့အသေးကောင်ရဲ့အသာစာခြင်းဟာရမ်အဖြစ်နဲ့တတ်မှတ်ဝဒမ်သွေးရီစာခြင်းသွေးကဲရီစာခြင်းဟာရမ်အဖြစ်နဲ့တတ်မှတ်အဲ့ဒီတိုင်းမဲ့ဝလဟ်မုလ်ခင်ဇီဝတ်တာကိုစာခြင်းဟာရမ်အဖြစ်နဲ့တတ်မှတ်ဒါတော်စင်ပေါင်းတို့ခင်ဗျဘယ်မုဖစ္စရ်ကမှမေးစရာမလိုတဲ့ပွင့်လင်းချေရှားတဲ့မစအလာဘုရုကမှာသွမ်းမေးနေစရာမလိုဘူးအသေးသားစာခြင်းဟာရမ်ဆိုတာကုရ်အန်ကပွင့်
अताको साजिन हराम सूरा कुरान का पुंगुले ले ब्योठा रहा बे मुफस्सिर बे पिन्याशिन थामा चिंका भी भलूले मसाला तमीज यामलू फतवा टाउन यामलू अरे मुहद्दिसीन ने फिकह पिन्याशिन ने फुकाहारी हा अरे कुरान ये अपोया अदै बे गो चीबी मसाला गो काउनो दे रे परमाउजो नीला इबारत नस्ल को रे अरे दुरिया नीला अरे पिन्याशिन ने भलू जुए छेले इशारत नस्ल को रे कुरान ये अपोया अदै बे गो ची मसाला नाम लेना हदीस ये अपोया अदै बे गो ची ये ने मसाला काउनो लो मया नहीं धैमे अरे हदीस ये सोलो जे हा चानो म्या कुरान ये आयत दौरी ये सोलो जे हा मसाला तकुबा को न्यों प्या नहीं रे सुरा तीन आई ने सोये ने अरे मसाला को पिन्याशिने का काउनो प्या अरे काउनो नी को बालो खोले इशारत नस्लो को उमा आपके त्रासे पाऊं न कुमार चनम या कुरान में अल्लाह उसमें का अमेशी दे खुदु जीना तकुम इन द कुल्ली मस्जिद ये आयत बैठे इन चाले त्रासे पाऊं न कुमार मुशरिकी ने मक्का कुरैश का कुरैश को कुरी हा ती कुरैश म्यों न हुई नहा इबादत लोग भी सो यं खाना को गु वुलिस ले लोग बीरो नोच काबा को तवाफ लोग दी फिर से भा इबादत लोग दी फिर से खाना को गु वुलिस ले लोग लाइज पुलिस ने लो लाइज और आज हम लोग रोजे बाउन को में हजरत अल्लामा इकबाल रहमतुल्लाह अलैह का अमेशी कबीले कबीले में एक बुत जुदा था किसी का हुबुल था किसी का सफा था ये उज्जा पे वो नाइला पर फिदा था इस तरह गर गर नया एक खुदा था कुरैश महार दी मुशरिक दी मा बनाओ बुत दी म्याले सुनीन जमाना जाहिलियत होगा ना इलाह सूरे अम्योत मीत याव ने सफा सूरे याव चादाते याव हा काबा चौनो जी को तवाफ लो काबा चौनो जी को तवाफ लो तो जना अखुना प्योर है ती मुश्रिक दिये अस्वे का बाले खाना को मा वे ठारे अवे सारी घा मता अल्लाह को इबादत लो को अजेत है मी मुईराइं फा मुईराइं खाना को गा बैतिल लो सोबिरो तुरो इबादत लो इन बलो लो ले वुली सली दे लो जान वुली सली दे चनरो टचो चनरो मुस्लिम लो अम्मी खाना रे पो कुरी ये घाइंग ना रे ले अकु चेंजी अलुशी अकु चनरो ये मनाएंगे माले शी रे तुरो से बाउ नो कमे को कुरो मुस्लिम लो चुए चोरे लो तो हो अम्मी के का लो या दे लो अकु चेंजी शी रे चनरो यंगो माबे शी तुरो से बाउ नो अरे नीसन अरे तरीका रे गो चेतों नी रे पो कुरी अकु चेंजी शी अरे अकुना सफा सूरे अम्योदा ने ना इलाह सूरे अम्योतमिया बालो ले वुलिस ले काबा को तवाफ लो लो जो तरोजे बाउन को काबा चाउन जी को तवाफ लो यिन ने अम्मा मचें दीन याव हम ये न चें सांग तसो ये न चें सांग चनोरो सेना जी बारे ठीक हो तरोजे बाउन अरे तसो नो दीन याव हम मनी नहीं मैंने तरोजे बाउन को मिया मिमिया ख्वाहिशे नसानी सही आये अलोजमा को लाई भी अरी नियामा जिनालो लाइज काबा चौनो को तवाफ लो नी ये ना जिनालो लाइज अरे तरोजे बाउन को मिया अल्लाह का अल्लाह ये एम्बेना मा दिलो बेहुरमती अजूते में गुस्ताखी लालो नी रा अल्लाह ने ना मती खा मा महोब अल्लाह छा छे अजाब छा बेलाई दे अरे पोकोरे अरे जिना लो नी ये तले ने बे चलो दी फिगर चलो दी फिगर अरे तरोजे बाउन को मिया काबा चौनो जी को ठेंग कहीं गुई यार मुतवल्ली का बालो ले अची कह रही का
နောင်လာနောင်သားတွေတာဝီကရဒီအမှုတွေဒီနေရာမှာလာကျူးလို့ရင်အလဘကနဲ့အဇာဘလာတယ်ဆိုရအောင်သိစေဖို့ဘာလုပ်လဲအဲ့ဒီနာအီလာဆိုတဲ့ကြောက်ရွံ့ဖြစ်သွားတဲ့အမျိုးသမီးရဲ့ရုပ်ထုကိုရောဆော်ဖာအစဖာလို့ခေါ်တဲ့အမျိုးသားရဲ့ရုပ်ထုကိုရောဟိုးတောင်းတောင်းပေါ်အမြင့်တန်ရာမှာသွားတင်လိုက်တမျိုးလုံးအဝေးကကြည့်တာနဲ့သိနိုင်တယ်ကာဘာကျောင်းတော်ကြီးရဲ့ဘေဟူရမတီလို့ရင်အလာအဇာဘီလိုပဲချရတယ်အရတော်စင်ပေါင်းတို့ခမညာခစ်တေအလီလီပြောင်းလာတော့ထားခဲ့တဲ့မက်ဆက်နီယက်ကမှန်လားဆိုတော့မှန်တယ်အစ်ဘရတ်ယူဖို့အတွက်တန်ဝေကယူဖို့အတွက်ဒီလိုအပြစ်ကျူးလွန်ရင်ဒီလိုအဇာပ်တွေခံရမယ်ဆိုတာသိစေဖို့အတွက်အကြီးအကဲတွေကတောင်းပေါ်တင်ခဲ့တယ်ဒါမှခစ်တေအလီလီပြောင်းလာပြီးနောင်လာနောင်သားတွေကမလုပ်လဲငါတို့အကြီးအကဲတွေဟာတော်တော်ကြီးကိုကြီးကျယ်မြင့်မြတ်လို့တောင်ထိပ်မှာထားပြီးကိုးကွယ်ခဲ့တာပဲဆိုပြီးကာဘာရဲကိုထည့်ပြီးပူဇော်လို့ဟဇရတ်အလ္လာမာအစ်ဘာလ်ရဟမတ်လာလိုက်ကအရာကိုပြောရုပ်တိမရှိတဲ့ဘုတ်ပေါင်းဆောင်အိမ်တိုင်းအိမ်တိုင်းမှာရှိတယ်ရုပ်ဆွာဆောင်ကာဘာထဲမှာလည်းရှိတယ်အဲ့ဒါဒီကဗျာကနေဘာတိကလည်းတော်စင်ပေါင်းတို့ခင်ဗျာဒီမုရှရီကီးနေမက္ကာဟာကုရိုက်ရှ်တွေဟာဝိလစ်စ်နေအဘာဒတ်လို့အဲ့ဒါအလ္လာဟ်ဆုညာကဒီလောက်ရဲ့ဆိုးတွေကိုတားမြစ်တဲ့အနေနဲ့အလာဟာမွတ်စလင်တွေကိုပြညတ်ချက်အတစ်တစ်ခုသတ်မှတ်တယ်အလာပြင်းပြင်းထန်ထန်သတ်မှတ်တယ်အတင်တော့ဟာနမတ်ဖတ်ပြီးဆိုရင်အတင်တော့ဟာအီဘာဒတ်လုပ်ပြီးဆိုရင်ခုဒူဇီနတကုမ်အင်ဒါကุลလီမစဂျစ်အီဘာဒတ်ခါနာရဲကိုရောက်လာတာနဲ့မစဂျစ်တဲကိုဝင်လာတာနဲ့ဘယ်လိုပုံစံဝင်ကြမလဲအဝိအစားတွေလုံလုံခြုံခြုံဝင့်ပြီးလာပါတယ်အဝိအစားတွေကျွန်တော်တို့ကတော်စင်ပေါင်းတို့ခင်ဗျာမာဖလို့ပါဟိုးဇမနာရဲ့ဂျာဟီလီယတ်ပြန်ရောက်သွားလာမသိဘူးကျွန်တော်တို့တချို့လူငယ်တွေပလီတဲ့ကိုအဝတ်တော့ဝစ်လာပါရဲ့စိတ်သာချရင်အနောက်ကတင်မာကြီးတွေပေါ်လို့ဆတ်တရီအော်ရတ်တော်စင်ပေါင်းတို့ခင်ဗျာနမတ်ထဲမှာအရှက်ဖုံးကွယ်ဖို့အတွက်နမတ်ရဲ့အတွင်းမှန်ဖရတ်ဆူဘဟန်အလ္လာဟ်တက်စဘီ၃ချိန်ခမ်းမြအဲ့ဒီအရှက်သတ်မှတ်ထားတဲ့ शरीयत ကသတ်မှတ်ထားတဲ့ယောက်ျားလေးတို့အရှက်ဒူးကနေချက်ထိ3ချိန်ခန့်မြတက်စဘီ3ချိန်ရွတ်ဖတ်ဒီခန့်ကြအောင်ပေါ်သွားရင်နမတ်ပြောင်းပါကျွန်တော်တို့ကတော်စင်ပေါင်းတို့ခင်ဗျာစိတ်သာချရင်ရူကူသွားရင်အနောက်ကြီးကပေါ်လို့ညင်းသူတော်စင်ပေါင်းတို့ခင်ဗျာမရှုတာတဲ့ဖြစ်ရတယ်အဲ့တော့တော်စင်ပေါင်းတို့ခင်ဗျာအလောင်းစမြကပြညတ်ချက်သတ်မှတ်တယ်မင်းတို့လုံလုံချုံချုံဝစ်ပြီးလာကြအဝိစာတွေဝစ်ပြီးနမဆောက်ပြီးပါ इबादत လုပ်အဲ့တော့တော်စင်ပေါင်းတို့ခင်ဗျာကုရ်အန်ကအဲ့ဒီပညာချက်သတ်မှတ်တဲ့နေရာမှာခုဇူဇီနတ်တုဇီနတ်ဆိုတဲ့အဝိစာကိုဝစ်ပါအဲ့တော့ဇီနတ်ဆိုတဲ့အဝိစာပါခေါ်တယ်ကျွန်တော်တို့တာမန်လူနားမလည်နိုင်ဘူးတော်စင်ပေါင်းတို့အခုနဣဘာရတုန်နတ်ဆိုတဲ့ပညာချက်တွေလို့ပွင့်ပွင့်လင်းလင်းထင်ထင်ရှားရှားကျောင်းတော်မြတ်ကုရ်အန်ကမပြောထားတဲ့ပညာချက်ဇီနတ်ဆိုတာဘလို့ဝစ်စာကိုခေါ်တာမုဟဒစ်ဆင်းနေမုဖစ္စရင်းနေကအဆိုအများကြီးအမိတ်ရှိတယ်ဆိုတော့ဇင်ပေါ့နော်ဇီနတ်ဆိုတာတဲ့ဟဇရတ်ရှိုက်ခ်လ်ဟာဒီသ်မောလာနာဇကရီးယားဆဘ်ရဟမတ်လာလိုက်ကအမိတ်ရှိတယ်ဇီနတ်ဆိုတဲ့အဝတ်အစားဟာအဲ့ဒီအဝတ်ကိုဝတ်ပြီးတော့လူကြားထဲမှာတွာလာနေတဲ့အဝတ်အစားတွေအချို့ပုံကိုယ်တွေရှိတယ်တော်စင်ပေါင်းတို့ခင်ဗျာမင်းလာဆောင်တွားရင်အမှန်ကန်ဝစ်သွားတယ်ဝလီမာအခမ်းအနားတွားရင်အမှန်ကန်ဝစ်သွားတယ်ဂျယ်ဆာတွားရင်အလုပ်ပဲမီတင်တွေတွားရင်အမှန်ကန်တော်စင်ပေါင်းတို့ခင်ဗျာခန္ဓာကိုယ်ကိုဆင်ရင်ပြီးတွားတယ်အဲအလ္လာဟ်ရှိကိုလာပြီးစိုက်တာလုပ်တဲ့အချိန်တွေ့ရအဝိဝိပြီးလာလိုက်တချို့ပညာရှင်တွေကအမိတ်ရှိတယ်ပဝင်းချင်းမှာဝိလိဝိထမရှိတဲ့အဝိစာဝိပြီးနမတ်ဖတ်ခြင်းဟာတဲ့မကရုတဟရီမာဖြစ်စေတချို့ပညာရှင်တွေဘလို့အမိတ်ရှိလဲလူတယောက်ဟာပဝင်းချင်းမှာသူနေထိုင်တဲ့အချိန်ဘောင်းမီရှင်နဲ့နေဘောင်းမီရှင်နဲ့နေဒါပေမဲ့အလ္လာဟ်ရှိခိုးလာပြီးအီဘာဒတ်လာလို့တော့လုံကြီးကြီးဝိလိုက်ရင်လဲတဲ့အဲ့ဒါလည်းမကရုဖြစ်စေဘာဖြစ်လို့သူပဝင်းချင်းမှာနေထိုင်သွားလာနေတဲ့အချိန်ဒီလုံကြီးဝိပြီးမသွားလာရဘူးရှက်သူဘလို့သွားလာလဲစမတ်ချချဝစ်ပြီးဘောင်းမီရှင်ဝစ်ပြီးနတ်တိုင်နဲ့သွားတယ်ဒါပေမဲ့အလ္လာဟ်ရှိကိုလာပြီးတော့စုပ်စုပ်ပြက်ပြက်အဝတ်အစားနဲ့အလ္လာဟ်ကိုအီဘာဒတ်လာလို့ရင်အဲ့ဒီနမတ်ဟာအဲ့ဒီအီဘာဒတ်ဟာမကရုတဟရီမာဖြစ်စေတယ်ဟဇရတ်
انور صاحب کشمیری صاحب رحمت اللہ علیہ سیزن کالا کا تروزے باؤنو کی ایجی کا تینا سے اچھو ماتیاو یاو لے سیا جی کا تو کو احترام ترو لوٹ ترو جی کو لیزار اور تو یاو تھے گا تروزے باؤنو کی میا نماز سے اچھے ہی نہیں لے اور سیا جی کو بے پیگ ارے سیا جی کا نماز تیمی ہے سو یہ تروزے باؤنو کی میا ارے ایجی کا یاو لارے مصر کا یاو لارے بھی سیا جی کا نماز تیمی ہے سو یہ جو باوی دے اپوا کباتھا ہوئی دے تقریبا پاؤنے تروزے باؤنو کی حضرت شاہ صاحب رحمت اللہ علیہ کا امیشی رہے ارے اچھے ہی ہاں رہے ترو پین چھانے نویا دی ہمیں دیسیا جی نماز تیمی ہے سو یہ کبالے ہوئی دے جو بالے ہوئی دے تقریبا پاؤن دے رہے نماز تیمی چنو تو کو چی نہیں رہے رہے نماز تیمی سین لائیں کھانا کو ٹکو لوں چھویری تین چھویری شوئے چنو اکھانے یاو دے چھویں چنو کو باپیو لے شیخ انور ترا پورا بے نور ہے ہم کھانا آئیں تو پیو دی رہے چنو گا لے میل آئی دے رہے کھنیا ڈلو پورا تین بابلو ڈاڑی ہوئے سیا جی کا مسئلہ پیو پیارے خودو زینتکم اللہ اس میں کا چانم یا قرآن میں امیشی رہے اللہ کو عبادت لو یہ زینت یا اویسان ہے لوگا زینت یا اویسان زینت یا اویسان باہو کھولے فلاپا ٹین ٹیرے اویسان باہو کھولے پاو انچے ماں اری اویسان ہے نیٹھائیں توالا جے گا میں پاو انچے ماں اری اویسان ہے ٹین ٹیرے گا میں اری اویسان کو ویپی عبادت لو بالو سلو رہا رہا نہا نائے نائے ماں نینے ڈی پونزے میں نیرے دلو تاتا نا نا نیرے اور منو سی کو یاو بھی پلی ماں نماز میں پیو رہے اللہ کو عبادت دو دے گا سو سو پیا پیا کھن نوان نوان کھا پا پا اوے ویسے جن کو گا تو مپائیں گلو گا تمہ دے اللہ اکبر ترازن باؤن شریعت کا اللہ دو مٹین جا باؤن ایام پورے یادی ماں لا یکلف اللہ نفسا الا وسعہا شریعت کا اللہ جینے جا دے رو مطمہ تھاؤں ایام پورے یادی ماں جویچ ہے کوئی نوشیر تمہیں ترازیں باؤنو کمیا دی لو یا دی دی پو کوری ہے لو یا مالا سورت مامارے پین تقواتی آگو پیانا ترازیں باؤنو کمیا اللہ چو سی بلو شی لے پیار حاجی امداد اللہ مہاجر مکی رحمت اللہ علیہ ممی یہ زندگی مارے تکھاما چھلو مسان بھولی چنو رو آن آمے لو بلو لو نینا ہے چھلو مسان لے چھلو مسان میں بلو نینا ہے لوٹی آؤ تو ہے مپین نائنے کئی ساتھ ممی یہ زندگی ماں حاجی امداد اللہ صاحب رحمت اللہ علیہ تکھام اچھراؤ مسان حضرت چھانی صاحب رحمت اللہ علیہ پیر حضرت مولانا رشید احمد گنگوہی صاحب رحمت اللہ علیہ پیر ترازیں باؤن ہری پو کو جی دی سیا تکھیں دی ولی اللہ جی ممی یہ زندگی ماں چھراؤ تکھام مسان سیا جی کوئلوں گانی اچھے جارو اور دبے تاجن پیاؤ گا میرے سیا جی چنو یہ زندگی ماں سیا جی تکھام اچھراؤ سانا چنو ممی بو سیا جی دی وجہ دی اچھاؤں پیا جے چنو گو پیو پیا گا اور حضرت حاجی امداد اللہ مہاجر مکی رحمت اللہ علیہ کا باپیو لے گا دبیر اللہ ہاں نیا ڈائیں لولو ماشی نہیں بھٹ ٹائیں لولو ماشی نہیں رہا اکیئے گا چھڑاو سین ایہا اللہ شی نہیں رہے ایہ سوئین گا ہاں اللہ بکو الیاز باللہ اجوتے میرے اکھین نے چھڑاو سین چاہ ماسولو گا چھڑاو مسینہ شریعت کا اللہ مپیا چھانا بابو ترازے باؤنو کمیا کہ میں دیپو کوری تقواتیا اللہ چاہو سے ہری ٹائم میں ترازے باؤنو کمیا حضرت حاجی امداد اللہ ہری پو کو جیبے ممی یہ زندگی مار پھنا امیر تکھانا مسیح گئے انہ یا پھنا تکھانا مسیح سبھے ریکا میرے سیا جی بھبلو مسیح رہا کعبہ چونو جی کو چھونا رہے گھلاف یا ایاو ہاں انہ یا اری اجاؤں کو گاہا چھڑوں او ماں سیا میں سوئیں دہا بے حرمتی لو شریعت کا ٹاٹھا لا مٹا رہا ہوں ترازے باؤن انہی آؤں پھنا سی جیں بے حرمتی پھسے رہے بدایت پھسے رہے حرام پھسے رہے لو مطا مٹا باؤ ہمیں ڈھیپو کو رہے اللہ چاہو سے اکونا پو کو لے اللہ بے دلو پوبین لارے یادی ماں شریعت کا اکوئیں پیٹھا رہے گنجائش پیٹھا رہے پاپا لو لو اوے ساوے بھی نماز تھا لو یا باؤ ہمیں ڈیپو کو رہی اللہ بلا چاہو لے چھے پاو انچے ماں مطوالا یہ رہے اوے ساری نے گا نماز لے مفہ بھو بار اللہ اکبر انہوں چنہ سولو جنہا اشارتن نسلو کھو رہے
خذو زینتکم اتنوها عبادت لو بھی سو یہ زینت یا اوے سا اوے با سو رو زینت یا اوے سا اری پوکو ری پھن سو بیاما دبو پاو قرآن یا اپویاں اڈائی بے کو چی یوں نے نام لے نائم ترازے پاو نکو اری لومیو شریعت یا پنیا چھا دیکھو قرآن کا تین پیا تھائیں حدیث کا تین پیا تھائیں اری پنیا چھا یہ امیو سا گو اشارت نسل کو اجائی یاں گو نالے تتے پوکو ما مسئلہ کونوں نے Tak ada durian ni terus yang bau nak. Pertama apa yang ada ibu aku cibi masalah akolong nale nainnya, taman juga asa nale nain. Durian Quran ka ajai yang isyaratnya piacara, fikah pinjasi ni ulama re fukahari dipokuri ber nale nain. Tapi apa pun terus yang bau nak. Dalalah tu naslu ko. Qurannya apa yang ada ibu cium le arif masalah ha pinjasi macam nain. Tamalumiyabu atipiulumiyabu. Hadis ya apoyan sadagu cihin le masalah taku atipiulumiyabu. Hari time apoyan cibi atipiulumiyaro isyara limya shimla. Allah ajai yaunemya mejatamla. Tamanoha isyara nemya amaisi tuamalalu salulamiyana. Kami terusin bau nukam. Kini asini ha hari masalah gu di canamya Qurannya ayat kami. حدیث کا نبی دی سادہ کا دی مسئلہ لے تھن آئین نے ایسو بھی کونو لائٹے مسائل کو دلالت تو نسل کو امہ آپ کی طرح باؤنک میں تمنیہ صلی اللہ علیہ وسلم تنے مدینہ میں رہ گو تمنو تو آئین حضرت ابو امائی رضی اللہ تعالی عنہ امتہ نیدیر حضرت ابو امائی امتہ نیدیر انو تمنو مدینہ میو رہ ما شوتوانی رہ چھے حضرت ابو امیر ہا تھائمی مونی تمنو چی لائی دو تو یا اشی ما نگڑکوں لے تینی نگڑکوں لے تینی تمنو کا حضرت ابو امیر کو خلیلی سورو چھس یا کونے ایوے سورو تمنو ہا تو ناما تھائمی رو حضرت ابو امیر کو میرے یا ابا امیر ما فعلن نگائی او ابو امید میں انگلی بھاپی ہوا اما نو تمنی صلی اللہ علیہ وسلم نینے نگا دینی رہا یہ تیلو حضرت ابو امید سورہ دی صحابہ لی ٹھائی مونی رہا تمنو گا کھلی گو سا جنو کھلی ری ترازے باؤنکم یا دو دا ٹھوا نی رہا چھے سائیں پو بھی مزا جی ہر ترازے باؤنکم کھلی گو سا جنو تمنی صلی اللہ علیہ وسلم گا حضرت ابو امید کو بامیلے یا ابا امائد او ابو امائد ما فعلن نگائد اتی یا ڈیہنگت تیتے لئے بھاپی ہوا سورہ حضرت ابو امائد کا تمنوں کو پیورے قرآن ہے قرآن نینی رابنگا کا تیوارا سورہ ترازیں باؤنو کم یا حدیث کا علاو بیشی چنو اکو پیوتلاو بے حدیث کا علاو لیشی جی حدیث کا نی حدیث کی نیاشی نی ہارے مسئلہ باؤن تو یا جو استنباط لو لیتے یہ حدیث کا حدیث پی ناشیں گے مسئلہ باؤں تو یا جو کہو نو لائچ امہ آپی کھلیری کو سانو چھن پائنا تمہنو سانو کے رہ پائنا اری ٹائم میں مدینہ میو پو ماں نتری سا موی جن پائنا حضرت ابو امیر مویرہ کو تمہنو مٹائیو مکا تمہنو سابہ ساگے رہ پائنا اری ٹائم میں مدینہ میو پو ماں نتری مویرہ اری نتری چیرے پاچھا میں دی انیے چیرے سنچ چھا جیں اری انیے چیرے شینے جیں پائنلا سورا جنرو حج توادو رہ بو گری دیل ترازیں پاؤنے کن مسجد نبویے پاؤن چھ مالے دنگا دے شینے را بے دی انیے چیرے دیپلی کو یاو ڈا بے جائمہ تمنی صلی اللہ علیہ وسلم کا حضرت ابو امیر کو مٹا گے رہ اٹو ہے نم ہوئی انو ترہی سان چھپا ماؤے ترازیں پاؤنے کن اور دی مسئلہ استنباط لو پیارے اری نم ہوئے چھے پائنے اری انیے چھے حالے نمازی ریے نماز کو پیسی جو یہ ریجنشی مام ہو سو بھی سادی تکھے ترازیں باؤں نکنیا مسئلہ باؤں تو یا جو استنباط لو لے چنرو حدیث سے اپویا انڈائی بے کو چی چی حدیث سے اجائی یاں کو چی چی دی مسئلہ لے چھو مام ہو دمہ حدیث کا نی دی مسئلہ لے پھتے نے سو بھی فقہ پینیاشنے کا کونو پیار اری لومیو کونو دے نیلنگو دلالت نسل کو دی مسئلہ لے چھوٹے اپو یا اڈائی بے کو چیئے نو مسئلہ ہاتھا ماما ہوگو
अरे टाइम में अजय यंगु चीचें आपे हदीस का चनों में कुरान का इशारा ने लंजों जा था जें मशीब टाइम में दी हदीस को चीचें आपे दी मसाला ले थोड़ा नहीं सुबी काउन होता अरे लोमियो हदीस ये सादा गु अरे लोमियो चनों में कुरान ने आयत को दलाल तो नस लुको हो भी क्रोसियन बाउन के में ढगा टटिया नीले सरोठा नीले हदीस की न्यासे निहा फिकह की न्यासे निहा मुहदीस ते मुफस्सिर देहा मसाला तकु को कौन उदे नियामा कुरान आयत का ले पुपु लिलिन छिन छिन शाशा मसाला शालू मिया अरे टाइम में इशारा ने अजय याउ ने टू याम ना सुरो ले कुरान माले मतवे वो हदीस माले शाम याउ अरे टाइम में दलालत दलालतुन नस्लु खोरे दी मसाला को कौन नौ नहीं ने अनेठा शीरे हदीस न्या चानो न्या कुरान न्या आयत न्या टू मला सुबी शारो ले मशी अरे तरोजे बाउन को न्या नौ सौ नी अने ने दीपी न्या से ने भानी लंगु ये चेले तमनो ये जिंदगी मा अरे टाइम में सुहाबारी ये जिंदगी मा खुलाफाई राशिदीन तमरा ले ऊ ये जिंदगी मा कौन नौ खेरे मसाला रिहा अरे मसाला रे ने सिम टू सिम मसाला मुशाबहत चित मसाला अरे मसाला को कौन दी जने के काला ने कई नीरे मसाला को थो नो प्यार अरे लो म्यो थो नो प्यार है नीला को इक्तिजा उन नस्ल को उमा की तरह से बाउन को हजरत उमर रदी अल्लाह तला ने लठ मा अन्योत में त्याग का हजरत उमर को लाबी रो मिमी ये अन्योता ने पत भी तारीफ ले लालो चीचू गाने लाफन चमा अम्योता हा इमटन तोरे याउचा चमा याउचा हा अम्येरन तन्ये को अल्लाह इबादत है मा निमो निरे याउचा न्या छे मा तिलावत है मा निमो निरे तहजुद नमाज मा निमो निरे तू ये ने डडुआ नसल लेना ही अच्छे चीलाई अल्लाह इबादत मा बे निमो निरे तो भी हजरत उमर रजी अल्लाह तआला ने अशे मा दी अम्योतमी का लाबी याउचा ये तारीफ ले लालो हजरत उमर का प्योरे मैं तरोजी को चीमों ठाई दे अम्योतमी बे अम्योतमी सोरा मिमी ये जाऊचा को अकीदत तैशीरा महो अम्योतमी ये बीजा तरोजे बाउन दाहा अम्योतमी ये बीजा फलों मा पीलों में यारे बीजा मिमी ये जाऊचा को अल्लाह अच्छे मची दब तुरु ये बीजा मागोगा जाऊचा सो ये अच्छे मची रे बीजा पाबीदा ताचनो ब्योरा मोबु क्रोजे बाउन के में तमनो ब्योगे लव अहसंता एहदाहुन न दहर मीय जिंदगी तटा तशौ लो न तू को अलौ चे पियु यिन तू ये खिदमत लौ यिन तू तो शापुए ने यिन ने बे मीय जिंदगी को बर्बाद लौ लाई औ फ्या सी लाई औ जनो तो यौचा ता रे बरु तो शारा को अलौ मसंजा बु क्रोजे बाउन के में को गा तने गों खनजार तू का तने को संजा नहीं आ रहा ता अम्योतम ये बीजा अरे तत्ता तशाव लो त्रोजे बाउन को मिया मिमी ये भवा को जरे भी रो तुरोट वे पेशा ने ओ ने लाओ अहसान ता अहसान लो ने ओ एह दाहुन ना दहरा मिमी ये भवा तकु लो गु जे मी रो अच्छे इन टाइम बाप यो ले त्रोजे बाउन को मिया त्यों ना त्यों घराव सरा घराव का जाप्चे भी सोई बाप यो ले तमनो अमेशी मैं अम्योतमी का प्योर है तमनो प्योर है अम्योतमी रे प्योले मेरे मैं जिंदगी मा ना को पैसा खेरा भाषी लूले से एहसान फरामोश चीजू कहने जगह प्यों को प्योले तछे मो तछे प्यो अरे तमनो ये हदीस का नी बाती गाले अम्योतमी सुरा जाओ चाहे तई अकीदत ची राम होगू तई भी जाओ चाहे तलीर जाशी राम होगू जाओ ची मु अलाव शी राम होगू तमे अकुना अम्योतमी का हजरत उमरिया अशे मा तू ये अम्योता ये खेमोंद ये तारीफ ते ला लो नी रे हजरत उमर का प्योर है मैं तरो चीचू उठाई दे अम्योतमी बे तरो चीचू उठाई दे अम्योतमी बे अरे तरो जेंबाउन को मैं डी जगाल है डी अम्योतमी को हजरत उमर प्योर लाई को अरे अम्योतमी था अभी मैं ना मकाऊ में प्यावार बिना मैं हजरत अली लेशी बे अरे अम्योतमी प्यांठा तो आमा हजरत अली का टोटोली तमराजी को का ब्योरे या अमीर अल मुमिनीन ओ मुमिनिया गांव जाओ जी ये अम्योतमी का तू याउचा को लाबी और तारीफ लो नहीं रहा महो भूर है तू याउचा ये टाइंजा लापू नहीं रहा टाइंजा लापू नहीं रहा सुरत रोजे बाउन को मैं हजरत उमर का ब्योरे भलो टाइंजा लापू ना ले नाले नाम ले बात नाले नाम ले बात
अरे अम्योता हा तनेगों तनेगा इबादत में लो नीरो अरे अम्योता हा तन्यालों तिलावत से मा तहजुद है मा वे निमो नीरो ने ददुआ इबादत ने जिक्र अजकार ने तिलावत ने वे मशगूल च नीरो निमो नीरो और तू यह हक को अदाम लो गुलो ला शिकायत लो नीरो तू यह हक को अम्योतमी को पैसा या में वे त्यारे को अदाम लो बोलो शिकायत ला लो नहीं रहा अरे तू तो तारीफ ला लो नहीं रहा महू अरे पुए पुए नीले प्योया में शद है तो इशारतन प्योरा अजय या उन्हें प्योर नहीं हजरत उमर रजी अल्लाह तआला का बाप योले लौला अली लहलक उमर अली ग्वार दिने मीना मशी जी ना उमर प्यासी भी ना ये उम्मती तियो हा ना सीमा तू ये अमु तकु को लाबी शिकायत लो दे टाइजर ला पुए ने नागा डागो नाम ले बे ने मफी शे पे लाई नाइ नो ना फ्यां कियामत ने मा अल्लाह अल्लाह से मा धान पत भी गा पैसा या गा सये से छिन खा या मा मे सी लो तो दे रे मे ना मसी उमर गा पसी भी लौला अली लहलक उमर उमर गा पसी भी अरे ठीक कैसा मे गा ने साए मे पोचवा ने मे खो भी से मे ला अरे अरे अम्योतमी को प्यान खो खाई ने हजरत उमर ले ठाई नी रे हजरत अली का प्यान से भी अगो बलो फिर से भी ले ची तो ना प्यार जी ना था तो रोज़ बाउन को हदीस ये सादा मा चानो मिया कुरान ये सादा मा अपोयन ची ये उन्हें ले मसाला हम अच्छा अरे टाइम में इशारतन थला अजय ये उन्हें न्योंत्या था रे हदीस ये सादा सीला डाले मशीन कुरान ये आयत ले मशीन मसाला तकु को चें तो मोट अरे टाइम में थन नाइन जी सी रे अदना हदीस आयत तकु ले मिया टुई मिला लाई सारो ले मशीन अरे भालो गाले अरे के अरे काला का सी ये थोन दो माह चानो मिया कुरान का पिन्या छारे सी ये थोने उबरे रे को ची बीरो कयास लोगा कयास सुरात रोज़े बाउन कमिया अरे लो मियो पमाटू मसाला काउनो नाइंगा अरे लो काउनो नी को इक्तिजा उन नस्ल को अकुची बलो मसाला काउनो लेच अरे अम्योतमी को हजरते अली का खोरे खोबीरो अरे अम्योतमी को प्योरे अते या यौचा को प्योला चानो म्या कुरान मा अलौस म्या हा यौचा ता त्याउ तो तन नाइ ने सोय चुए नाइ मुए नाइ अम्यो तमी ले यौ जुबो तो ख्वें बे था अम्यो तमी ले यौ जुबो ख्वें बे था रे मत नाइ नो तरो सिन पाउ नो खम्या दा लट्टे सते ने कैसा महो मत नाइ नो लट्टे सते ने कैसा महो हजरत छानी सब रहमतुल्लाह अलैह का बाप योले ngaro ma ke bi kwa minu mamaze ngaro ma ke bi minu mamaze janaro cha bu ra phaye di wae yin hoba talon diba talon tacha tacha pe ra cha bu a mye ran janaro bayan ni ma cha bu de awe sa wae pe yin ga asa de chain mi lo wae pe ya de proze paung lo khone shariyat ya pinya chak ko lai na bu jo ake ye tu ko wae pe de paisa ya ale chain ha तू को वह बेरे पैसा ये अलेज है इसका पोतवाएं अल्लाह से मशीनियां मामूल अल्लाह अकबर तो रोची चेरे कैसा जी तो रोज़े बाउनु कमिया लेटे सहंते ने कैसा महो हजरते छानी बाप जोले नारा मागे भी मिनु ममाजे अरे कुरान का ले बाप जोले मिट्टा नहीं ने सोई ले आओ जून पेशी मसना वसुलासा वरुबा नयाउता नहीं नयाउ जून पेशी तौं याव तन नाइन तौं याव युखुन सी दे नौ सों ले याव थी युखुन सी कुरान का ब्योर अके ये मटन नाइन बु सोई न फवाहिदतन कुरान का ब्योर मिटे याव बेजी बात ढाका तन नाइन ने कैसा रो तरो से बाउन कमिया महो बुलो जन छेन ठीक है जी काला मा बहनी ने मा नी तू नीया थाबो मलो रे के भेखे काला मा ले तरो से बाउन कमिया मलो कु के बा अरे कुरान का प्योर है हजरत अली का अम्योतमी को मसाला प्यार शरीयत का अम्योता तयाव को ले आओ जुखुन प्यू उठा रहे सुरौर है अके अम्योता तयाव अम्योतमी ले आओ सी अरे ले आओ सी रो ती अम्योता हा अरे अम्योतमी ये पठमाउजो अम्योतमी ये अल्ले पी नौपाए दूरिया अम्योतमी से अल्लेला तू नौपाए तटिया अम्योतमी ये अल्लेला में तू नौपाए जरौछा अम्योतमी ये अल्लेला पठमा अम्योतमी ये अल्ले हा तौया नेबी मा ब्यान जा तौया नेबी मा ब्यान जा अल्ले चा जी तू सी तवा ने गा रा सुरो पठमा अम्योतमी ये अल्ले हा तौया नेबी नौ पाई
ပြန်ချမှာ၄ရက်မြောက်နေ့မှာပြန်ချမှာပထမအမျိုးသမီးရဲ့အလှအဲ့တော့ဆရီအတ်ကအလုတ်တမထားတာကုရ်အန်ကအလုတ်တမပေးထားတာအလ္လာဟ်ကအဲ့လိုပြည့်ညတ်ထားပထမအမျိုးသမီးဟာ၃ရက်ကြာပြီး၄ရက်မြောက်နေ့မှာအလက်ပြန်ယူခွင့်ရှိတယ်ဆိုတော့မင်းယောက်ျားကိုလည်းဒီကနေငါမစအလာထုတ်ပေးလိုက်မယ်သူ့မှာအမျိုးသမီး၄ယောက်တော့မရှိဘူးအမျိုးသမီး၄ယောက်တော့မရှိဘူးသူဟာအလ္လာဟ်ကို၃ရက်ဣဘာဒတ်လုပ်တစ်ရက်မင်းရဲ့ဟတ်ကိုအသာလုပ်ရမယ်အလ္လာဟ်ကိုသူလုပ်ပါစေတီလာဝတ်လုပ်မလားလုပ်ပါစေဣဘာဒတ်လုပ်မလားလုပ်ပါစေဇစ်ကာအစကာစီးဖြားမလားလုပ်ပါစေဒါမဲ့၃ရက်တပတ်မှ၄ရက်သူတတ်မှတ်လိုက်အဲ့ဒီ၄ရက်အတွင်းမှာ၃ရက်အလ္လာဟ်ရဲ့အစ်ဘာဒတ်အတွက်သတ်မှတ်လိုက်တရက်ကိုမင်းရဲ့ဟက်ကိုဝါလီဇောဂျီကာအလိုက်ကာဟက်အမျိုးသမီးရဲ့ဟက်ကိုဖြည့်ဆည်းဖို့လဲဖရဇ်ရတာပရောဇင်ပေါင်းတယ်။ဟင်းရဂဇုံမှုယူပြီးဒီတိုင်းလွတ်ထောင်းပရောဇင်ပေါင်းတယ်။ကျွန်တော်တို့ဒီခေတ်ဒီကာလမှာနေကာလုတ်ဖို့နေကာလုတ်ပေးဖို့တော်ကြီးကိုခဲရခက်စီအလ္လာဟ်ထိန်သိမ့်တော်မူပါစေ။အမျိုးသားကောင်းခင်မွန်းကောင်းရှာလို့မရဘူးဇနီးကောင်းလည်းရှာဖို့မလွယ်ဘူး။ကျွန်တော်တို့မူအာဆရာကြီးပဝင်းချင်းကြီးကအဲ့လိုကိုဖြစ်သွားတယ်။နေ့စဉ်နဲ့အမြအမှုပေါင်း16000ကျားတယ်။ဘာနဲ့ပတ်သက်ပြီးဒီအစ်ဒဝါကြီးဇင်ဒဂီ။နေနဲ့မရဌာနတယ်။အဲ့တော့ကရောဇင်ပေါင်းတို့ကလည်းအလာထိန်သိမ့်တော်မူပါစေ။အဲ့တော့ကျွန်တော်ဆိုလိုချင်တာဟာရှရီအတ်ကမစအလာတခုဟာကုရ်အန်ရဲ့အပေါ်ယံကိုကြည့်ပြီးတော့လည်းဆုံးဖြတ်ရင်ဆုံးဖြတ်လို့မရ။အဲ့ဒီတိုင်းပဲအရှာရာကိုကြည့်ပြီးကုရ်အန်ရဲ့ဟာဒီစ်ကညွန်ပြထားတဲ့ညွန်ပြချက်တွေကိုကြည့်ပြီးတော့လည်းဆုံးဖြတ်လို့မရ။အဲ့ဒီတိုင်းပဲဟာဒီစ်နဲ့ကုရ်အန်ကနေဒီမစအလာထွက်နိုင်လားဆိုပြီးရှာဖွေကြည့်တော့လည်းမတွေ့။ဆိုရင်နဲ့ကုရ်အန်ရဲ့ပြညတ်ပိတာကျင့်ထုံးနေစီရင်ထုံးနေဟာဒီစ်ရဲ့ပြညတ်ပိတာစီရင်ထုံးနေသို့မဟုတ်ခိုင်ရုလ်ကုရူန်လို့ခေါ်တဲ့တမနောရဲ့ခေတ်ခလဖာအီရာရှီဒီနယခင်မှာဆုံးဖြတ်ပြီးသားစင်ရင်ထုံးနေနဲ့ရှင်ပြီးတော့ရှင်ထိုးပြီးတော့သူနဲ့သူစင်ရိုးမမစအလာကောက်လုတ်တဲ့ကောက်နှုတ်တဲ့ဤကိုအစ်တီဇာအွန်နတ်လို့ခေါ်တယ်အစ်တီဇာအွန်နတ်အရတ်ရဇင်ပေါင်းကမြတ်ဖိကာပညာရှင်တွေဟာမူဟဒစ်တွေဟာမူဖစ္စစ်မူဖစ္စစ်တွေဟာဒီနီလန်လေးတွယ်နဲ့မစအလာတွေကိုကောက်နှုတ်ပြတယ်ပထမအဦးဆုံးကုရ်အန်ကပွင့်ပွင့်လင်းလင်းပြောထားလာကြည့်မယ်အီဘာရတ်တ်နတ်စ်ဒုမအရေးရောင်နဲ့ပြောထားလာကြည့်မယ်အရှာရတ်တ်နတ်စ်ဒလာလတ်တ်နတ်စ်တတရနီကုရ်အန်နဲ့ဟာဒီစ်ကနေဘီမစအလာဒီမစအလာကောင်းနှောင်းနိုင်တဲ့အနေထားရှိလာကြည့်မယ်တတရနီဇရုတ်ထနီခိုင်ရုလ်ကုရူန်ခင်မာရှိတဲ့စီရင်ထုံးတွေကိုအခြေခံပြီးတော့ပြည့်ညတ်ချက်တွေကိုထောက်ယူတဲ့နီဒီနီလန်လေးတွေကိုကြည့်ပြီးတဲ့အစ္စလာမီရှရီအတ်ကိုကာယင်လုပ်ထားတယ်ကျွန်တော်တို့အခုကျင့်သုံးနေတဲ့နမတ်ဖတ်နေတဲ့တရီကာရိုဇာထားနေတဲ့တရီကာဟတ်လုပ်တဲ့တရီကာရှရီအတ်ရဲ့ပြည့်ညတ်ချက်မှန်သမျှဣဘာဒတ်ရဲ့ပုံစံမှန်သမျှဟာဒီနီလန်လေးတွေကိုအခြေခံပြီးသတ်မှတ်ထားတာအကယ်၍တဲ့အီမာမီနော်ဝဝီရဟမတ်တူလာလိုက်ကအဲ့လိုရှင်းပြပြီးကျွန်တော်တို့နားလည်ပြီးသွားတော့အခုဘီဒါပြောတယ်ဘီဒါဘာကိုခေါ်လဲရှရီအတ်ရဲ့အဘာရတ်န်နတ်ကနေလဲအထောက်ထားမတွေ့အဲ့ဒီတိုင်းမှာရှရီအတ်ရဲ့အရှာရတ်န်နတ်လို့ခေါ်တဲ့အရေးရောင်နဲ့ညွန်ပြတဲ့ကုရ်အန်ရဲ့အာယတ်တွေမှလည်းမရှိဘူးဟာဒီစ်ရဲ့စာသားတွေမှလည်းမရှိဘူးအဲ့ဒီတိုင်းမှာဒလာလတ်န်နတ်လို့ခေါ်တဲ့ဘယ်နီးနားမှာမစအလာကောက်နှုတ်နိုင်တဲ့အနေထားရှိတဲ့အာယတ်တစ်ခုမှမတွေ့ဘူးအဲ့ဒီတိုင်းမှာဆင်တူဆင်မူရှာဘတ်ဖြစ်တဲ့မစအလာလဲခိုင်ရုလ်ကုရူန်မှမရခဲ့ဘူးဆိုလို့ရှိရင်နဲ့အဲ့ဒီအလုတ်ကိုယနေ့ကျွန်တော်တို့လုပ်ရင်အဲ့ဒီအလုတ်ကိုဘီဒါတ်လို့ခေါ်တယ်။အဲ့ဒီအလုတ်ကိုဘီဒါတ်လို့ခေါ်တယ်။အခုတော်စင်ပေါင်းတို့ခင်ဗျာကျွန်တော်အစမှပြောခဲ့တဲ့ပလီတွေကိုဆင်းရင်ကျွန်တော်တို့ရှင်ကြည့်မစအလာအခုကျွန်တော်တို့နားလည်သွားပြီ။ရှင်ထိုးသွားပြီ။ဥပဒေ၄ခုနားလည်သွားတော့ဘီဒါတ်ပါလဲဆုံးဖြတ်တတ်သွားပြီ။အခုကြည့်ကြအောင်တော်စင်ပေါင်းတို့ခင်ဗျာပလီတွေကိုကျွန်တော်တို့အလှဆင်။အဲကုန်နေတတ်တဲ့ပန်ဂါရီအလှအခုလည်းဆင်နေတယ်တော်စင်ပေါင်းတို့ခင်ဗျာ။မိတွေနင်းထိုင်နေအောင်ကျွန်တော်တို့ထုံးမယ်။ဒါဘိဒါတမနောခင်မာမမရှိတာအဲ့တော့တော်စင်ပေါ့နော်ခင်ဗျာအခုနဥပဒေ၄ခုနဲ့ကျွန်တော်တို့ရှင်ပြီးတော့ဒါကိုဘိဒါတ်ဟုတ်မဟုတ်စမ်းစစ်ကြည့်ရအောင်တမနောမြတ်ဆလ္လာလာဟူအလัยဝဆလမ်ရဲ့ခင်မာမစဂျီဒ်နဘဝီမှာမီးမရှိဘူးတော်စင်ပေါ့နော်အစကနဥမာမစဂျီဒ်နဘဝီချို့တို့ကျဲတယ်အောက်မြေပြင်ကြီးမှာနမတ်ဆာကအဲ့ဒီခေတ်ဆဟာဘာရီရဲ့မုဆလဟာမြေပြင်ကြီးအပေါ်ကဆုံလုံကိုင်းနေနဲ့ဆုံလုံရက်တွေနဲ့မိုးထားတယ်။သ
Lawa choto chete tro sin paung nu khmyar masjid e nabawi so de pali ji mi ye ihtimam la ma shi mi ye asizin la ma shi tane hadith ma la re hazrat tamim dari radhiyallahu taala an tamarmiya sallallahu alaihi wasallam pali re ma ma shi kin akha pali re ko mi kwa thon mi lo tu yau la namaz ya acha ar ho paliya mihrab na ko twa bi lo ari mi kwa ko tin lai tin lai do taraw sin paung nu khmyar sahaba re a long ga le hazrat tamim dari ye lou yak ko ta le ma ta bu chao le chao tamano malauk khe re alauk ko tamano aku chain ji malauk khe te re alauk ko hazrat tamim dari lou ni da mi kwa ji kai mi pali le won la sura tamano lai ba mya pyo le ma le ta bu wa le akha ba bi lo pali ta khu lo maun mae ni do mi kwa shi da taraw tin taw a lo ta bu le akha chao le chao तमन्ना सल्लल्लाहु अलैहि वसल्लम का खाना नीरो ဝင်လာတော့ဒီမိခွက်ကိုကြည့်ပြီးပလီတစ်ခုလုံးလင်းနေတာကိုတွေ့ပြီးတော့ဒီမိဘရူထွန်းတာလေဟာဒီသ်တရာဇင်ပေါ့နော်ဒီမိဘရူထွန်းတာအဲ့တော့ဆဟာဘာတွေကမပြောရဲဘူးတမန်တော်မလုတ်တဲ့အလုတ်ကိုလုံးမိသွားတော့ဆဟာဘာတွေမပြောရဲဘူးအားလုံးကိုကိုကိုအပြစ်ရှိသူလို့ထင်နေကြနောက်ဆုံးဘရူမမပြောတော့လုတ်သူဟဇရတ်တမီမ်ဒါရီကသူကိုယ်တိုင်မတ်တရလိုက်ကိုရောတဲ့ကျွန်တော်ထွန်းတာကျောက်ကျောက်ဆုံးဆုံးနဲ့ကိုရောရှိမှဝင်ခံတယ်ကျွန်တော်ထွန်းတော့တမန်တော်ဟဇရတ်တမီမ်ဒါရီရဒီယัลလာဟူတလန်ကိုဖတ်လက်တကေမူအာနာကာလောက်ပြီးတော့ပြောတယ်ငါမှတမီမရှိတော့လို့ကွာတဲ့ငါမှတမီရှိရင်ငါတမီမင်းနဲ့ပေးစားတယ်မင်းအလ္လာဟ်ရဲ့အိမ်တော်ကိုလင်းဝင်းအောင်လုပ်တယ်အဲ့တော့ဒီဟာဒီသ်အယဘာတိကလည်းပလီမာမီထွန်းချင်းတမန်တော်ရဲ့ဟာဒီသ်ကနေအစ်တင်ဘတ်လုပ်လို့ရတယ်ကောက်နှုတ်လို့ရတယ်အဲ့တော့ခေကာလာရီအလီလီပြောင်းလာတော့မိခွက်ခင်မဟုတ်တော့ဘူးတော်စင်ပေါ့လို့အဲ့တော့ဒီဟာဒီသ်ကနေဘာတိကလည်းဒီမိထွန်းခြင်းပလီကိုအလ္လာဟ်စင်ရင်ဆိုတာဘီဒါအက်လုပ်ရမှာမဟုတ်ဘူးဟာဒီသ်ရဲ့အထောက်အထားရှိတယ်အရှာရတ်ုန်နတ်ဒလာလတ်ုန်နတ်အစ်တီဇာအွန်နတ်ဆိုတဲ့ဥပဒေတွေနဲ့အထောက်အထားရှိတယ်အဲ့တော့အဲ့ဒီလောက်ရောက်ကိုဘီဒါအက်လို့ပြောလို့မရဘူးအဲ့ဒီတိုင်းမှာကျွန်တော်အစမှပြောတယ်ကျောင်းနေဖွင့်တယ်ဟာဗစ်ခါနာတွေကျွန်တော်တို့စောက်တယ်ဒုနဲ့ဒီတော်စင်ပေါ့နေခမမော်လီချောင်းနေအများကြီးဖြစ်ကုန်ကျွန်တော်တို့ဒီမှာမြန်မာနိုင်ငံမှာတော်သေးတယ်အိန္ဒိယတို့တော်စင်ပေါ့နေခမပါကစ္စတန်တို့လက်ညှိုးထိုးလို့မလွယ်ဘူးဒီနီမဒါရစ်မဒါရစာရအစ္စလာမစ်ကောလိပ်အဲ့တော့တော်စင်ပေါ့နေခမဒီကောလိပ်တွေမဒါရစာတွေတမနောက်ခင်မှာမရှိတော့ကျွန်တော်တို့ဘီဒါတ်တို့တမုတ်လို့ရမယ်အဲ့တော့ကျွန်တော်တို့အခုနဥပဒေ၄ခုကြည့်ရအောင်ဟာဒီသ်ကိုအခုရှာကြည့်မယ်တမန်တော်မြတ်ဆလ္လာဟူအလัยဝဆလမ်ရဲ့လက်ချက်မှာဒီလိုចောင်းကြီးတွေထဲထဲဝါဝါမရှိပင်မဲ့တမန်တော်ရဲ့ပလီထဲမှာအမြဲတမ်းចောင်းသားတွေအစ္ဟာဘ်ဆူဖာဆိုတာရှိတယ်။အမြဲတမ်းចောင်းသားတွေတမန်တော်မြတ်ဆလ္လာဟူအလัยဝဆလမ်ရဲ့အနာမှာ24နာရီကတ်နေပြီးတမန်တော်ဘာပြောလဲအဲ့ဒါတွေကိုလိုက်မှတ်တယ်။တမန်တော်ဘာအလုပ်လုပ်လဲတလေးတစားလိုက်မှတ်တယ်။ဟဇရတ်အဘူဟူရိုင်ရာရာဒီယัลလာဟူတာလာအန်အဲ့ဒီចောင်းတော်ကြီးရဲ့ចောင်းသားاصحاب الصفا لو کھڑے ارے چاؤں نو جی ہے چاؤں دا حضرت ابو ہریرہ رضی اللہ تعالی عن حدیث یا تمائما تمنوں نے الو لپوندری نبی تمنوں یہ کال دے تمنوں یہ اپیو سورے تمنوں یہ مے ماجت دے تمنوں یہ لوجت دے کو لائی مت دو حدیث یا تمائما رے حدیث سین پیان دو رے دے ما اجی اٹو امیازوں سین پیان دو تیاو پھن نے اکو چھئی جی جتی အဲ့ဒီចောင်းသားဟာဇရတ်အဘူရိုင်ရာဘယ်ចောင်းထွက်အဲ့ဒီအစ်ဟာဖ်ဆူဖာလို့ခေါ်တဲ့ចောင်းကထွက်တဲ့ចောင်းသားအဲ့ဒါတမန်တော်ရဲ့ခင်မမဒရဆာရှိလားရှိဒါမဲ့ခေကာလအလျောက်တော်စင်ပေါ့နုခမကြီးမဲ့တင်းမဲ့ဒါကခေကာလနဲ့ဆိုင်ခေတ္တအလီလီပြောင်းလာတဲ့ចောင်းရဲ့အင်တီမမ်နေចောင်းရဲ့အစီစဉ်တွေတိုးတက်လာတဲ့ចောင်းကြီးတွေထဲထဲဝဝဖြစ်လာတယ်အဲ့တော့ဒီចောင်းခွင့်ခြင်းဟာဟာဒီသ်နဲ့ ثابت ရှိတယ်ဒါဟာဘီဒါတ်ပြလို့ရမဟုတ်ဘူးအဲ့ဒီတိုင်းမှာတော်စင်ပေါင်းလို့ခင်ဗျဂျယ်စာတွေလောက်ကျွန်တော်တို့တချို့ပုံကိုယ်တွေပြောတာဒါပွဲလောက်တာကွာတောက်ပါပြန်ဖတ်တော်စင်ပေါင်းလို့ခင်ဗျပွဲလောက်တာမဟုတ်ဘူးအလာလောက်တဲ့အလုပ်လုပ်တယ်ပထမဦးဆုံးဂျယ်စာလောက်ခဲ့တာအလာလောက်ခဲ့တယ်ပထမဦးဆုံးစုပေဒံပေစနစ်ထွင်ခဲ့တာအလာကိုယ်တိုင်ထွင်ခဲ့တယ်ကျွန်တော်တို့ပွဲလောက်နေတာမဟုတ်ဘူးဒီနီမဒါရစ်တွေမှာမော်လီကျောင်းတွေမှာတနစ်တခါအာလင်တွေကိုစနတ်ပြတဲ့ဂျယ်စာတွေလောက်တယ်အဲ့ဒီတိုင်းမှာဟာဗစ်ခါနာရီမှာဆနတ်ပေးတဲ့ပွဲတွေလုပ်တယ်။မက်တပ်တွေမှာလည်းလုပ်တယ်၊မဒါရစ်တွေမှာလည်းလုပ်တယ်။ကျွန်တော်တို့တချို့ပုံကူတွေပြောတယ်။အိုးရေပေးတွေ
दुखा याव निर्या नियारे को कुनी माबो हाँ अरे नियागुले कुनी सवाब या में कसम चेमी भी कफारा मचाएगा ठेमे दिनियागुले कुनी त्रोजे बाउन को मचना चंदा काउ निया भाव मसाला प्यो प्याने कुरान्ये मसाइल को प्यो प्याने चनरो विदात लो छेनेरे अपोरी बालो छेनेरे लो यदि कुरान्ये साबित चीरे सुरा प्यो प्या चल साचे पर حضرت آدم علیہ السلام کو اللہ پھانزے مو فرشتاری کو پیو پیار اور فرشتاری بابیو لے واللہ دی آدم سورے دوتا انسان کو مپھانزے بانے لے فبلو وَتَسْفِقُدْ دِمَا دنیا کو تو ابھی توی چھانسی رے علو جے لو لے اپیا مو لوگانی لو لے مپھانزے بانے اللہ بابیو لے انی عالم ما لا تعلمون او فرشتا اپاونو ناشن تید لو منو مدینہ اللہ تتی پیار لوتا انسان بلو مومیہ لیتا تے بیا وعلم آدم الاسماء کلہا ثم اردہم علی الملائک فرشتہ رہی ہے اپوے کو تفہ ماتھا رہے حضرت آدم کو تفہ ماتھا رہے حضرت آدم کو پھینزیں بھی نو پہن حضرت آدم کو لے اللہ دینی معلومات دیتے بیرے دنیا یا معلومات دیتے بیرے مفسر کا پیورے زون بالے اری زونگا ساتے بیرے بھگان بالے بھگانگا ساتے میرے بھگان سورہ باہو کھول حضرت جلال الدین سیوطی رحمت اللہ علیہ کا دیز اگلو نہیں پیورا اللہ یو سو آسو زونے بھگانے کا ساتے میرے دنیا معلومات دینے پتہ بیرو لیتے میرے اے اری ٹائم ہے دینی معلومات دی دینی اتی ریگو لیتے میرے حضرت آدم کو اللہ تینہ پیدلو ساتے پیدلو فرشتاری کو لے اللہ تینہ پیدلو اتنا پی بھی نو پائیں فرشتاری گولے سامی بو اسید ہے حضرت آدم گولے سامو اسید اور سامو اسید ہے لوگ برو پرماؤزوں لوگ ہے رہا اللہ کو رائے لوگ ہے دہالے بدایت لو نہیں رہا بہت روزے باؤن قرآن نے ثابت کیا اور حضرت آدم گولے سامو اسید ہے فرشتاری گولے سامو اسید سی پی نو پائیں حضرت آدم ہاں نائن دوارے حضرت آدم ہاں گوندو ٹھوالا رو علوش یہاں فرشتاری کو باہمی چھالے حضرت آدم کو سو پیرے انینے او فرشتارو بینو حضرت آدم با کو لے بھی سجدہ چھا با سورا حضرت آدم کو علوش یہاں سجدہ سو چھیمیں گے ہر اترازیں باؤں لکھمیا سو پیرے سنے جلسہ لوٹے سنے بیگا سا لے پیوئیں اری حضرت آدم کا نسا علوش یہاں لوکھے رے اللہ اچھو پوکو ری پیورے اپو اللہ توبہ اللہ ترازے باؤنکو میں اپو اللہ محبو اللہ اللہ ارہ ترازے باؤنکو میں دی کئی سارے بدایت لا تمانوکے ماں تمانو ملوکے مو ہاں قرآنی امینے اکونا چنو پیورے نی طریقہ لے گونے شنٹھو چیئیں دی مسئلہ قرآن کا لے اٹھوان آئینے دومو حدیث کا لے اٹھوان آئینے سوئیں ارہ اللہ کو بدایت لو بخو بدایت باؤ کھولے ترازے باؤ نکمیا بدایت سورا اری نی طریقہ لے گونے بے نینے ما اچھو تھا شالو میابو سوئیں اری لویا کو بالو کھولے بدایت لو ارہ ترازے باؤ نکمیا اچھا ہی نہ ترو نو دعا بھی بدایت کے امیو ساری لے امیان جی شیدی رہے ارہ انشاءاللہ نو پر لے ایدے سیا قوبو شیدے اکی ایدے سیا قولو اسے مپیے گے سوئیں لے چنو ارہ کو صلب ی پیتنا رہوں گا وآخر دعوانا